အားလုံးကိုမင်္ဂလာပါ Money Blood အတွက်နှုတ်ကပတ်တော်ဒီနေ့မနေ့ဝေငှခြင်းနဲ့နှုတ်ကပတ်တော်ရဲ့ကောင်းစဉ်ကမာနတ်ကိုအခွင့်မပေးနဲ့အေဘဝါဒစာခန်းကြီး၄အငယ်26 29အမျက်ထွက်ရာတွင်အပြစ်မရှိစေနှင့်အမျက်မပြေဘဲနေမွင်စေနှင့်မာနတ်ကိုအခွင့်မပေးကြနှင့်ယုံကြည်သူဖျားသမီးတယောက်ဖြစ်လာတဲ့အခါဇာတိပဂရိကင်းစင်ပြီးဝိညာဉ်ပဂရိလုံးလုံးသက်ရှင်သွားနိုင်တော့တာမဟုတ်ပါဘူးမြေသားခန္ဓာကိုရှိနေသည်၍ဇာတိပဂရိနဲ့သက်ဆိုင်တဲ့အမျက်ထွက်ခြင်းနေရှိတတ်ပါတယ်ကျမ်းစာကအမျက်ထွက်ရာတွင်အပြစ်မရှိစေနှင့်အတိတ်ဘယ်ကကျွန်တော်ရဲ့အတ္တအแทမှာဇာတိပဂတိကိုအခွင့်ပေးမိရင်ချက်ချင်းနောင်တရဖို့ဖြစ်တယ်။ဘာကြောင့်လဲဆိုတော့ကျွန်တော်ရဲ့အထဲမှာတန်ရှင်သောဝိညာဉ်တော်ဖရာကဇာတိပဂတိကျွန်တော်တို့တုတ်ပြန်မိတဲ့အခါခါတိုင်းမှာဝန်းနေတာဖြစ်တယ်။ဝိညာဉ်တော်ဝန်းနေတဲ့အရာပေါ်မှာချက်ချင်းတောင်းပန်ဖို့အင်မတန်မှရည်ကြီးတာဖြစ်တယ်။ကဲ၍ဇာတိပဂရိကိုအခွင့်ကောင်းယူပြီးတော့မှအမျက်ထွက်ရာတွင်အပြစ်ရှိနေမယ်တစုံတရာကိုချီနှောင်မိနေမယ်ခွင့်မလွတ်ဘူးဆိုရင်မာနတ်ကိုအခွင့်ပေးဖို့အတွက်တကားပေါက်ဖွင့်ပေးလိုက်တာနဲ့အတူတူပဲဖြစ်တယ်စာရမာနတ်ကအမြဲတမ်းကျွန်တော်ရဲ့အတ္တမိသားစုအသင်းတော်ဖယားနဲ့သက်ဆိုင်တဲ့အားလုံးကိုအခွင့်ရရင်ရတယ်လို့ဖြည့်ဆည်းခြင်းနေတာဖြစ်တယ်ရှင်ရခရခန်းကြီး30အငတ်30သခိုးတီခိုးခြင်းတတ်ခြင်းဖြစ်စီခြင်းကလာတည်းမာနကအမြဲတမ်းခိုးဖို့တတ်ဖို့ဖြစ်စီဖို့အခွင့်ရရင်အစဉ်ချောင်းနေတာဖြစ်တယ်ဒါကြောင့်မလို့စာရာမာနကိုတင်ရအတ္တတာထဲမှာတစ်ဇက်လေးမှအခွင့်မပေးမိလိုက်ပါနဲ့မာနကိုအခွင့်ပေးကြတဲ့သူတွေဟာအမြဲတမ်းဇာတိပဂတိထဲမှာအသက်ရှင်ကြတယ်အချီနောင်ကြတယ်ခွင့်မလွတ်ကြဘူးဆိုတာကိုတွေ့ရတယ်ဓမ္မရာဇဝင်ပထမဆုံးခန်းကြီး78အငယ်9မှ10ရှောလူထောင်ထောင်ဒါဝိတောင်းတောင်းတတ်လီစွာတကားဟုလှဲ့လေတခြင်းဆိုကြ၏ရှောလူကသူတို့သည်ဒါဝိအားတောင်းတောင်းငှအားထောင်ထောင်သာပေးကြပြီးနိုင်ငံတော်မှတပါဘေရာကိုပေးနိုင်သေးသနည်းဟုအလွန်မြတ်ထက်၍ထိုစကားကြောင့်စိတ်ပြည့်လေ၏ထိုနေ့မှစ၍ဒါဝိကိုအစင်ချောင်းမြောင်းလျက်နေ၏။နေပြန်နေ့သာရဖျားထံတော်ကသိုးသောဝိညာဉ်သည်ရှောလူပေါ်မှရောက်သည်ဖြင့်ရှောလူသည်နန်းတော်အလယ်၌ပရောဖက်ပြုသောကြောင့်ဒါဝိဒ်သည်အရင်ကဲ့သို့စောင့်တည်ရ၏။ရှောလူရဲ့အတ္တထဲမှဘယင်ဖြစ်တော်ညာလဲဒါဝိဒ်ကိုလူလီချီးမြှောက်ခြင်းကြောင့်မနာလိုဝန်တိုဖြစ်တယ်ဆိုတော့တွေ့ရတယ်။ရှောလူရဲ့အတ္တအဲ့လိုဖြစ်တဲ့အခါသာရဖျားထံတော်ကသို့သောဝိညာဉ်သည်ရှောလူပေါ်သို့ရောက်တယ်လို့ကျမ်းစာကရေးတယ်။ဒီနှုတ်ကပတ်တော်ကဘာကိုဆိုနေလဲဆိုရင်မာနဟာဖယားရှင်ဗိသိက်ရှိတဲ့သူတွေကိုအမြဲတမ်းချောင်းမြောင်းနေတာဖြစ်တယ်။သို့တော်လဲရှောလူဟာဒါဝိဒ်ကိုမုန်းတီးချီနှောင်မျက်ထွက်ခြင်းကြောင့်ဖယားသခင်ကအဲ့ဒီချောင်းမြောင်းနေတဲ့မာနကိုအခွင့်ပေးလိုက်ခြင်းဖြစ်တယ်။တနည်းအပြည့်ပြောရင်ရှောလူအပေါ်မှာဖယားရှင်အကွက်ကားကိုရုတ်သေးလိုက်ခြင်းဖြစ်တယ်။ဆိုနှုတ်ကပတ်တော်ကြည့်တဲ့အခါရှောလူဟာနန်းတော်အလယ်မှာပရောဖက်ပြုတယ်တဲ့။ပရောဖက်ပြုခြင်းနှစ်မျိုးရှိတယ်။မှန်သောပရောဖက်ပြုခြင်းမှားသောပရောဖက်ပြုခြင်းဒီနေရာမှာပရောဖက်ပြုတယ်ဆိုတာဟာနတ်ဆိုးကိုအမိပြုပြီးတော့ပရောဖက်ပြုခြင်းဖြစ်တယ်။ထွက်လာတဲ့စကားလေဟာဇာတိပဂတိနဲ့သက်ဆိုင်တဲ့စကားလေးဖြစ်တယ်မကောင်းတဲ့စကားလေးဖြစ်တယ်ဒါကြောင့်မလို့ချစ်တော်မိဘညီကုံတို့မများတင်းရဲ့အတ္တတန်ထဲမှာမာနတ်ကိုအခွင့်မပေးဖို့အတွက်ဇာတိပဂတိနဲ့သက်ဆိုင်တဲ့အရာလေးကိုလုံမိခဲ့ရင်ချက်ချင်းဝန်ချတောင်းမှဖို့ဖြစ်တယ်ဇာတိပဂတိနဲ့သက်ဆိုင်တဲ့ချီနှောင်ခြင်းလေးမုန်းတီးခြင်းလေးကဲ့ရဲ့ရှုတ်ချခြင်းလေးကိုကြာကြာအခွင့်မပေးမိဖို့အင်မတန်မှရည်ကြီးတာဖြစ်တယ်။ဒါလေးအားလုံးကကျွန်တော်ရဲ့အတွေးထဲကိုစာရမဏေရဲ့အယူပေါက်လေးဖြစ်တယ်။အဲဒီလိုယူပေါက်လေးကိုကျွန်တော်ကလစ်လူရှုပြီးတော့ဇာတိပဂတိကိုအခွင့်ပေးနိုင်မယ်ဆိုရင်ကျွန်တော်ရဲ့အတ္တ၌ဖ
ဖယားသခင်ပေးတဲ့ကောင်းကြီးမင်္ဂလာလေးအားလုံးကိုမာနဟာခိုးယူသွားမှာဖြစ်တယ်။ဖယားသခင်ရဲ့ကောင်းကြီးမင်္ဂလာကိုဆုံးရှုံးနေရပြီဆိုရင်နားလေပါဇာတိပဂတိကိုအခွင့်ပေးနေလို့ဖြစ်တယ်။ချက်ချင်းနောင်တရပြီးတော့ဖယားသခင်ရဲ့ထံတော်သို့လာပါ။ဖယားသခင်ဟာတင့်ကိုပျောက်တော်သားကဲ့သို့အမြဲတမ်းလက်ခံလျက်ရှိတာဖြစ်တယ်။ဒါကြောင့်ဖယားခင်ကောင်းကြီးမင်္ဂလာကိုလက်ခံဖို့အတွက်တင်တတာထဲမှာခြီနှောင်မိတဲ့သူတွေရှိရင်သူတို့ကိုခွင်လွန်လိုက်ပါဘုရားသခင်ရဲ့ကောင်းကြီးမင်္ဂလာကိုထိုနည်းနဲ့လက်ခံဖို့အတွက်အားပေးခြင်းနဲ့အရောက်စီတိုင်းကိုဘုရားသခင်ကောင်းကြီးပေးပါစေ